တရုတ်နိုင်ငံဟာအမေရိကန်သတင်းစာသုံးဆောင်မှအလုပ်လုပ်နေတဲ့အမေရိကန်သတင်းထောက်တွေရဲ့သတင်းရယူခွင့်အထောက်အထားတွေကိုရုတ်သိမ်းသွားမယ်လို့သိရပါတယ်ဒါကြောင့်လည်းကမ္ဘာစီးပွားရေးအင်အားအကြီးဆုံးအမေရိကန်နဲ့တရုတ်နိုင်ငံတို့အကြားခါသေးတဲ့ပဋိပက္ခတွေထဲမှာကိုရိုနာဗိုင်းရပ်စ်အကျဲတဲနဲ့သတင်းမီဒီယာလိုလက်ခွင့်တို့လည်းပါဝင်လာခဲ့ပါတယ်။ New York Times, Wall Street Journal နဲ့ Washington Post သတင်းစာတွေမှာအလုပ်လုပ်နေတဲ့အမေရိကန်သတင်းထောက်တွေရဲ့အသိအမှတ်ပြုကတ်တွေကိုရုတ်သိမ်းသွားမယ်လို့မလ18ရက်ကကြေညာခဲ့ပါတယ်။ဒါဟာတရုတ်သတင်းထောက်တွေအပေါ်အမေရိကန်အစိုးရရဲ့ကန့်သတ်ပိတ်ပင်မှုတွေကိုလက်တော့ပြန်မှုဖြစ်တယ်လို့ဆိုပါတယ်။၎င်းတို့ရဲ့သတင်းရယူခွင့်အထောက်အထားတွေဟာ2020နှစ်ကုန်မှာတက်တန်းကုန်ဆုံးမှာဖြစ်ပါတယ်။ပြီးခဲ့တဲ့လကအမေရိကန်အစိုးရဟာနိုင်ငံတကာတရုတ်အစိုးရပိုင်မီဒီယာလုပ်ငန်းတွေကိုပြည်ပတန်ယုံတွေအဖြစ်အတင်းအကျပ်မှတ်ပုံတင်ခိုင်းခဲ့ပြီးနောက်မှာတရုတ်ရဲ့အခုလိုတုံ့ပြန်မှုကြောင့်နှစ်နိုင်ငံအကြားတင်းမာမှုတွေကိုတိတိတသားမြင့်တက်လာစေမှလည်းဖြစ်ပါတယ်။တရုတ်အစိုးရကနှစ်ထောက်ခံရတဲ့သတင်းတောက်တွေဟာတရုတ်ပြည်မာကြီးအပြင်ဟောင်ကောင်နဲ့မကာအိုတို့မှလည်းအလုံးလောက်ကန်ခွင့်ရမှာမဟုတ်ကြောင်းနဲ့ဆက်ရက်အတွင်းသတင်းရယူခွင့်အထောက်အထားတွေကိုအာဏာပိုင်တွေထံအနှံ့ရမယ်လို့လည်းတရုတ်အစိုးရကပြောပါရယ်။ဒါကြောင့်လည်းသတင်းတောက်73ထပ်မင်းဟာတရုတ်နိုင်ငံထဲကနေနှစ်ထောက်ခံရဖွယ်ရှိပြီးတရုတ်နိုင်ငံရှိနိုင်ငံခြားသတင်းတောက်များအသင်းအဖွဲ့ကတော့အဲ့ဒီလောက်ရဲ့အပေါ်ရှုတ်ချခဲ့တယ်လို့သိရပါရယ်။ပေါ်ပြပါသတင်းစာသုံးဆောင်အပြင် Voice of America သတင်းဌာနနဲ့ Time Magazine တို့ဟာလည်း၎င်းတို့ရဲ့ဝန်ထမ်းစရဲဘဏ္ဍာငွေလုပ်ငန်းလှည့်ပတ်မှုနဲ့တရုတ်နိုင်ငံထဲကအင်အားပိုင်ဆိုင်မှုတွေနဲ့ပတ်သက်ပြီးထုတ်ပြန်ကြေညာပေးရမယ်လို့သိရပါရယ်။ American နိုင်ငံသားရေးဝန်ကြီး Mike Pompeo ကတော့ American သတင်းတောက်တွေရဲ့သတင်းရယူခွင့်ကိုရုတ်သိမ်းခဲ့တဲ့တရုတ်အစိုးရရဲ့ဆုံးဖြတ်ချက်ကြောင့်စိတ်မကောင်းဖြစ်မိကြောင်းနဲ့၎င်းတို့ရဲ့လက်တုံးပြန်တဲ့အစီအစဉ်ကိုပြန်သုံးသပ်သွားမယ်လို့မျှော်လင့်တယ်လို့လည်းပြောကြားခဲ့ပါရယ်။အရင်ကလည်းတရုတ်နိုင်ငံကိုအာရှရဲ့တကယ့်ယောဂသည်ကြီးအဖြစ်သတင်းစာရဲ့ Opinion Column မှာသုံးနှုန်းဖော်ပြခဲ့တဲ့အတွက် American နှုန်းနဲ့ Australia တဦးဖြစ်တဲ့ Wall Street Journal သတင်းထောက်သုံးကိုတရုတ်အစိုးရကနိုင်ငံတကာနေနှင်ထုတ်ခဲ့ပါရယ်။အဲဒီနောက်မှာ American အစိုးရကလည်းနိုင်ငံတဲမှာလာရောက်ဖွင့်လှစ်ထားတဲ့တရုတ်အစိုးရပိုင်သတင်းဌာနကြီး၄ခုမှအလုံးလုံးခွင့်ပြုထားရယ်။တရုတ်နိုင်ငံသားသတင်းထောက်အရေးအတွက်ကို160ကနေ100အထိရှော့ချကန့်သတ်ကလက်တုံးပြန်ခဲ့ပါရယ်။တရုတ်နိုင်ငံထဲမှာအမိအခိုကင်းတဲ့သတင်းရေးသားဖော်ပြမှုတွေအပေါ်အပြင်းထန်ဖိနှိပ်မှုတွေကြောင့်အခုလိုလှုံ့ဆော်တာဖြစ်တယ်လို့လည်းအမေရိကန်ကပြောဆိုခဲ့ပါတယ်။